အဆုံးဖြတ်ရေးချစ်တဲ့နေရာကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးရဲ့ဘယ်ဘက်အာနာမှာရှိတဲ့အနီရောင်ဆပ်စခရိုက်ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုလေးတင်ရင်လည်းအသိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။အဆုံးဖြတ်ရေးချစ်တဲ့နေရာကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးရဲ့ဘယ်ဘက်အာနာမှာရှိတဲ့အနီရောင်ဆပ်စခရိုက်ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုလေးတင်ရင်လည်းအသိပေးချက်ရအောင်ခေါင်းပေါင်းပုံစံလေးကိုနှိပ်ခဲ့ပေးပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။